မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်မေဆွေများအားလုံး Merry Christmas လို့နှုတ်ခွန်းဆက်ချင်ပါတယ်။အထူးဖွင့်ပြခြင်းခံရသောသိုးဒိန်များကောင်းစဉ်နဲ့နှုတ်ကပတ်တော်ကိုဝေမျှခွင့်ရတဲ့အတွက်လည်းဘုရားသခင်ရဲ့ကြည်စွာရေတွက်ပြမချီးမွမ်းပါတယ်။ဘုရားသခင်ကသူ့ရဲ့ဖန်ဆင်းထားတဲ့အရာတွေအပြင်လူသားအလုံးကိုသူရှိနေကြောင်းကိုဖော်ပြနေပါတယ်။ယောမခိုင်းတဲ့ငယ်19ကနေ20မှာဆိုရင်ဘုရားသခင်ရဲ့တိအပ်တဲ့အကြောင်းအရာတွေကိုလူသားတွေကိုဖော်ပြထားတဲ့အကြောင်းကိုဆိုထားပါတယ်။ဘလို့ဖော်ပြနေလဲဆိုရင်ဖန်ဆင်းထားတဲ့အရာတွေအားဖြင့်ဖော်ပြထားခြင်းပဲဖြစ်ပါတယ်။အပေါ်ယံအတွေးတိမ်တိမ်နဲ့မစင်စားပဲနဲ့လေးလေးနက်နက်စဉ်းစားဆင်ခြင်ကြည့်ပါ။ဘယ်အရာကမှသူ့အလိုလိုဖြစ်လာတာတစ်ခုမှမရှိပါဘူး။လေးလေးနက်နက်စဉ်းစားကြည့်တဲ့အခါမှာမျက်စိနဲ့မြင်လို့မရတဲ့ဖယားသခင်ရဲ့အရာတွေဖြစ်တဲ့ထာဝရတကူတော်နဲ့ထာဝရအဖြစ်တော်တွေဟာကဘာတီတဲ့အချိန်ကစပြီးတော့မှရှိနေခဲ့ပါတယ်။ဖယားသခင်ရှေ့မှာလည်းပဲဘသူဘယ်လူသားတယောက်မှကိုယ့်ရဲ့အပြစ်တွေကိုဖုံးကွယ်ထားလို့မရပါဘူးလူသားတွေရဲ့အော်တပါစိတ်မကြည်လင်မှုအပြစ်ရှိနေမှုကိုဘုရားသခင်ကသိနေပြီးသားဖြစ်ပါတယ်လူအပြစ်တွေနဲ့မကြည်မလင်ဖြစ်နေတဲ့အော်တပါစိတ်တွေကိုရှင်းလင်းပေးဖို့ဘုရားသခင်ကသခင်ယေရှုခရစ်တော်အနေနဲ့လူလောကကြီးမှာလူစားတိလာခံခြင်းပဲဖြစ်ပါတယ်လူကာအခန်းကြီးနဲ့အငယ်၈ကနေ20ကိုကြည့်မယ်ဆိုရင်တော့ဘုရားသခင်ရဲ့အကြောင်းအရာတွေကိုအထူးဖွင့်ပြခြင်းခံရတဲ့တိုးထိန်တွေအကြောင်းကိုတွေ့ရပါတယ်တော်အရက်မှာတိုးတွေကိုထိန်းချောင်းနေတဲ့တိုးထိန်တွေစီကိုညအခါမှာကောင်းကင်တမန်ရောက်လာတော့မှသူတို့ကိုဖျားသခင်စီကဝမ်းမြောက်စရာတည်င်းကိုပြောကြားကြပါတယ်လူကာအခန်းကြီးနဲ့အငယ်30က17ကိုဖတ်ကြည့်မယ်ဆိုရင်ကောင်းကင်တမန်ကလည်းကြောက်ရွံ့ခြင်းမရှိကြနဲ့လူအပေါင်းတို့သည်အလွန်ဝမ်းမြောက်ဝမ်းသာစရာတည်င်းကိုငါသည်သင်တို့အားကြားပြောရ၏ယနေ့တွင်ဒါဝိဒ်မြို့၌သခင်ခရစ်တော်သည်ဟုသောကယ်တင်သောအရှင်သည်တင်တို့အဖို့အလိုငါဖွားမြင်ခြင်းကိုခံတော်မူပြီးအဲ့ဒီလိုဖော်ပြထားပါလေကောင်းကင်တမန်တွေဟာတိုးထိန်တွေအတွေ့ခရစ်တော်ဆိုတဲ့ကယ်တင်ရှင်မင်းတို့ကိုကယ်တင်ဖို့မွေးလာပြီးမင်းတို့သွားကြည့်မယ်ဆိုရင်မွေးလာတဲ့သူငယ်တော်ကိုအဝတ်နဲ့ပတ်ပြီးတော့မှနွားဆက်ခွက်ထဲမှာတိတ်ထားတာကိုတွေ့ရလိမ့်မယ်လို့ကောင်းကင်တမန်ကပြောပါတယ်တကယ်တော့တိုးထိန်တွေကိုအထူးဖွင့်ပြခဲ့ခြင်းဟာတိုးထိန်တွေကအပြစ်ကနေလွတ်ပြီးတော့မှကယ်တင်ခြင်းရယုံတင်တာမကပါဘူးကောင်းကင်တမန်ပြောခဲ့တဲ့အတိုင်းလူအပေါင်းဆိုတဲ့သကလုံးအတိုင်းပဲအပြစ်သားအလုံးအတွက်ဝမ်းမြောက်စရာတည်တင်းပဲဖြစ်ပါတယ်တိုးထိန်တွေဟာဘုရားသခင်ကကောင်းကင်တမန်ပြောတဲ့အရာတွေကိုယုံကြည်ခြင်းနဲ့အလင်းအမြန်ပဲဘက်လင်မြို့ကိုသွားပြီးတော့မှကြည်ကြပါတယ်ကောင်းကင်တမန်တွေပြောတဲ့အတိုင်းပဲမာရိနဲ့ယောသက်ကိုရောနွားဆက်ခွက်ထဲမှာတိတ်ထားတဲ့သူငယ်တို့ကိုရောတွေ့ကြပါတယ်လောကကြီးမှာမွေးလာတဲ့သူတိုင်းဒီလိုနွားစကွက်ထဲမှာတိတ်ထားခြင်းခံကြရတာမဟုတ်ပါဘူးဒီထက်ကောင်းတဲ့နေရာမှာပဲထားကြမှာဖြစ်ပါတယ်အခုတငယ်တော်ယေရှုမွေးဖွားခံပြီးတဲ့နောက်အခြေအနေအရနွားစကွက်ထဲမှာတိတ်ထားခြင်းခံရတာဖြစ်ပါတယ်လူသားတယောက်မခံယူနိုင်တဲ့အခြေအနေမျိုးကိုတငယ်တော်ယေရှုခရစ်တော်လေးခံယူခြင်းအပြင်အပြစ်သားတွေရဲ့အခြေအနေတွေကိုပြောင်းလဲသွားစေဖို့ဖြစ်ပါတယ်အဲ့ဒါကတော့အပြစ်သားအခြေအနေကနေပြီးတော့မှဖယားသခင်ရဲ့သားဖြစ်လာတဲ့အခြေအနေကိုပြောင်းသွားဖို့ပဲဖြစ်ပါတယ်တိုးထိန်တွေဟာတနေ့တနေ့တိုးတွေကိုထိန်းချောင်းပြီးတော့မှအပြစ်တရားမှကျင်လည်နေခဲ့ကြပါတယ်ဒီအသက်တာပြီးတဲ့နောက်ဘယ်သွားမလဲဆိုတာကိုသူတို့မသိတဲ့အခြေအနေကနေပြီးတော့မှဖျားသခင်ရဲ့အထူးဖွင့်ပြခြင်းခံရပြီးတဲ့နောက်သခင်ယေရှုခရစ်တော်ကိုယုံကြည်လက်ခံခဲ့ကြပါတယ်သခင်ယေရှုခရစ်တော်ကိုကယ်တင်ရှင်အဖြစ်လက်ခံယုံကြည်ပြီးတဲ့နောက်ဖျားသခင်နဲ့အတူထာဝရအသက်ရှင်ကြရမယ်ဆိုတာသိသွားကြပါပြီဒါဟာသူတို့အတွက်ကောင်းကင်တမန်ပြောခဲ့တဲ့ဝမ်းမြောက်စရာသတင်းကောင်းပဲဖြစ်ပါတယ်ဝမ်းမြောက်ဝမ်းသာစရာသတင်းကောင်းကိုသူတို့ခံစားခဲ့ရတယ်လို့လူအပေါင်းခံစားရဖို့သူတို့ဟာနေရာအနှံ့ပြောဆိုတတ်သိခံကြတယ်ဆိုတာကိုလည်းတွေ့ရပါတယ်ဘုရားသခင်ကသူ့အကြောင်းနဲ့ပတ်သက်ပြီးတော့မိတ်ဆွေကိုတိုးထိန်တွေလို့တင့်ကိုအထူးဖွင့်ပြခဲ့ဘူးပါလားဖန်ဆင်းတဲ့အရာတွေအားဖြင့်ဘုရားသခင်ရှိနေကြောင်းတင်ခံစားနေရပါလားသခင်ယေရှုခရစ်တော်ဟာဘုရားသခင်စင်စစ်ဖြစ်ပါတယ်အပြစ်သားတွေကိုအပြစ်ငရဲကနေပြီးတော့မှကယ်တင်ပေးနေတဲ့ဘုရားသခင်ဖြစ်ပါတယ်တိုးထိန်တွေစီကိုကောင်းကင်တမန်ကိုဆစ်လွတ်ပြီးတော့မှဘုရားသခင်ကအထူးဖွင့်ပြခြင်းဘာကြောင့်လုပ်ခဲ့တာဖြစ်ပါသလဲဘုရားသခင်ကတိုးထိန်လို့စိတ်တဘောထားရှိနေတဲ့အတွက်ပဲဖြစ်ပါတယ်တိုးထိန်ဆိုတာတိုးတွေကိုကာကွယ်တယ်စောင့်ရှောက်တယ်
စိမ့်လန်းချက်စားစရာကောင်းတဲ့နေရာကိုပို့ဆောင်ပေးတယ်။ဒါရဲ့တရိတ်ဆန်တွေရဲ့အန္တရာယ်ပြုတိုက်ခိုက်လာတဲ့ဘေးအမျိုးမျိုးကိုလည်းတိုက်ခိုက်တွန်းလှန်ပေးပါတယ်။ဒီအချက်တွေအားဖြင့်ပရောဖက်ကသခင်ယေရှုကိုယုံကြည်လက်ခံတဲ့သူတွေကိုတိုးတွေနေရာမှာထားပြီးတော့မှသူကတိုးထိန်နေရာမှာတာဝန်ယူပြီးကာကွယ်ပေးမှာဖြစ်ကြောင်းဖော်ပြနေတာဖြစ်ပါတယ်။သခင်ယေရှုခရစ်တော်ကကောင်းတဲ့တူတိန်ဖြစ်တဲ့အကြောင်းယောဟန်အခန်း10အငယ်17မှာဘလို့ပြောထားသလဲဆိုရင်ငါသည်ကောင်းသောတူတိန်လည်းဖြစ်၏။ကောင်းသောတူတိန်သည်တူတို့အဖို့အလွန်ကမိမိအသက်ကိုစွန့်တတ်၏လို့ပြောခဲ့ပါတယ်။မှန်ပါတယ်။သခင်ယေရှုခရစ်တော်ဟာအပြစ်သားတွေရဲ့အပြစ်အတွေ့အသက်စွန့်ပေးခဲ့တင်ခဲ့တဲ့ကောင်းတဲ့တူတိန်ဖြစ်ခဲ့ပါတယ်။သခင်ယေရှုဟာလူစားတိအဖြစ်မွေးဖွားခြင်းခံပြီးတဲ့နောက်အချိန်တန်တဲ့အခါမှာလက်ဝါးကတိုင်မှာအပြစ်သားကိုစားအသေးခံပေးခဲ့တာဖြစ်ပါတယ်။ကိုစားအသေးခံခြင်းဟာလူရဲ့အပြစ်အားလုံးကိုသူ့ရဲ့အသွေးတော်အားဖြင့်ဆေးကြောပေးခြင်းသာဖြစ်ပါတယ်။တေခြင်းကနေရှင်ပြန်ထမြောက်ခြင်းအားဖြင့်ဖယားသခင်စင်စစ်ဖြစ်ကြောင်းကိုလည်းလူတွေကိုသိနာလည်စေပါတယ်။အပြစ်အားလုံးရဲ့အပြစ်တွေကိုရှင်းပေးယုံတင်တာမကဘဲနဲ့အီမာနွေလဆိုတဲ့နာမည်အတိုင်းပဲယုံကြည်လက်ခံတဲ့သူတွေနဲ့အတူထာဝရအသက်ရှင်သွားမဲ့ဘုရားသခင်ဖြစ်ပါတယ်။ဒီလိုဘုရားသခင်လုပ်ပေးတဲ့အကြောင်းအရာတွေကိုလူတွေသိဖို့ဘုရားသခင်ကလူသားအားလုံးကိုဖန်ဆင်းထားတဲ့အရာတွေအားဖြင့်ဖော်ပြထားပြီးသားဖြစ်တယ်လို့ဆက်လက်ပြီးမှလည်းဖော်ပြနေစေပဲဖြစ်ပါတယ်။မိတ်ဆွေသင်ဟာကောင်းသောတူထင်းရဲ့လက်ထဲမှာရှိသလားမရှိဘူးလားစဉ်းစားဆင်ခြင်ကြည့်ပါဒီနေ့ကောင်းသောတူထင်းရဲ့လက်ထဲမှာရှိဖို့အရေးကြီးပါပဲမိတ်ဆွေသင်ရဲ့အခြေအနေကဘလို့အခြေအနေမှာရှိနေပါသလဲအပြစ်သားအနေနဲ့ငရဲသွားမဲ့အခြေအနေထဲမှာပဲရှိနေသလားသင်အတွက်လွန်ခဲ့တဲ့နှစ်ပေါင်း2000ကျော်ကမွေးဖွားခြင်းခံခဲ့တဲ့သခင်ယေရှုခရစ်တော်ဘုရားဟာနေရာမရှိလို့နွားစခွက်ထဲမှာတိတ်ထားခံခဲ့ရပါတယ်အခုအချိန်မှာသင်ရဲ့နှလုံးထဲမှာကိန်းဝတ်အသက်ရှင်လာဖို့နေရာပေးခြင်းနဲ့ဆန္ဒရှိပါသလားသင်ရဲ့စိတ်လုံးထဲမှာကိန်းဝတ်အသက်ရှင်ဖို့လက်ခံလိုက်ခြင်းအပြင်အပြစ်သားငရဲသွားမဲ့အခြေအနေကနေပြီးတော့မှဖယားသခင်ရဲ့သားကောင်းကင်ဘုံကိုဖယားသခင်နဲ့ထာဝရအတူနေရမဲ့အခြေအနေကိုပြောင်းလဲရယူလိုက်ဖို့မြတ်တာနဲ့တိုက်တွန်းပါလေအားလုံးနဲ့အတူဖယားသခင်အတူရှိနေပါစေအာမင်ဤခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အာယူပါယံမေတ္တာဖြင့်လို့ဆောအပ်ပါသည်